သတိမမေ့တော့ဘူးလေသိလားအခုကပလက်ထိုးထားတာကိုမေ့သွားပြီးတော့မီးလဲလာလဲလာဩဝါယာရှော့ကအဲ့လိုမဟုတ်ဟိုဝါယာရှော့ဖြစ်သွားတာအဲ့လိုမဟုတ်မီးလာတဲ့အချိန်မှာအဲ့မီးအားလည်းမြင့်တဲ့အချိန်နဲ့ဆိုတော့လေဝါယာရှော့ဖြစ်ပြီးတော့အခန်းလောင်သွားပါတော့အကုန်လုံးပစ္စည်းတွေဟိုပြန်စစ်တဲ့အချိန်မှာရေတွေတော့အကုန်နစ်နေပြီအော် KB လဲဟိုမာသာဘုတ်ထိသွားလားပြီးတော့ speaker ထိသွားလားပေါ့နော်အဲ့ဒါတွေစစ်မယ်ဆိုပြီးတော့မလိုက်တဲ့အချိန်မှာရေတွေရောဝေါကနေဆိုတော့အဲ့သတင်းကြတာနဲ့ချင်းချင်းဖုန်းဆက်တာအဖုံးဆက်ပြီးတော့လေအချိန်နေဘလို့ရှိလဲဘလို့ဖြစ်လဲနဲ့အစဉ်ပြေးရလာဘာပဲလို့ငါတို့ကူညီမယ်ဆိုတဲ့ဥစ္စာမျိုးတွေပေါ့နော်အမတို့လုံးဝအမမလုံးဝမထင်တဲ့လူတွေကြီးပဲတကယ်အကောင်းဆုံးပေါ့နော်အကောင်းဆုံးလို့သတ်မှတ်ထားတဲ့လူတွေစီကဒီနေ့ဒီချိန်ဒီစာတကြောင်ရောက်မလာအောင်ပါစီရောလက်နာမှာမင်းညင်းနေတာဖြေပြီးတော့ချွေးပေါက်တွေကျင်းကျင်းပြီးတော့ခြေတက်ဖြစ်ပြီးတော့ခြေတောက်ရှင်နေတယ်အေးမြတဲ့ခံစားချက်စုပ်ပြင်းနေတယ်ရိုးနေကျင်တယ်ဗျာအဲ့ဒါရောအားလုံးပြည့်စုံစီမဲ့မတ်ရှိလာရော်ဒီမှာဟာရီယာမတ်ဗီတာမင်စုံလင်15မိနစ်အတွင်း glow glass skin ဟာအခန်းကဘယ်လိုဖြစ်တာလဲဆိုတော့အမတအိမ်လုံးတော့မစွဲမဖြစ်သွားဘူးเนาะအမအခန်းတခန်းပဲကွက်ပြီးတော့ဖြစ်သွားတာဆိုတော့ဟိုမီးရလေမီးကြောင့်မအဓိကတော့ဒီလားမီးရလာလိုက်ပြလိုက်လာလိုက်ဖြစ်နေတော့အမတို့အဲ့ပလက်ထိုးထားတဲ့ဥစ္စာကိုမေ့သွားတာမေ့သွားပြီးတော့အဲ့မနက်မှာအမတငယ်ချင်းမင်္ဂလာဆောင်လည်းရှိတယ်ဗောနော်အဲ့ရှိတော့အမအပြီးအလွားဟိုပွဲက9:45ထွက်မှာအမတို့က9:00အထိပြင်လွန်ပြီးသေးဘူးအဲ့မနက်မှာအမအမေကလည်းနေမကောင်းနေမကောင်းတော့အမအမေကိုဟိုအသေးတန်နဲ့သွားခေါ်ရတာတွေပဲရှိရပါတော့ဟိုဈေးထဲမှာနေမကောင်းလို့မမြင်လာခေါ်ပေးဆိုတော့ဒီကနေ့ပြင်ဆင်နေတဲ့သွားခေါ်ပြီးတော့ဟိုဘက်ကလည်းပွဲရလဲနောက်ကြတော့မယ်အဲ့လိုမျိုးအရင်ကတုတ်ကရိုက်ဖြစ်သွားတော့လေအဲ့ပလက်ထိုးရတာကိုအမတို့ကမေ့သွားတယ်အဲ့မီးလာတဲ့အချိန်မှာမီးကဟိုပြက်ရင်လည်းစတိုက်ပြက်လိုက်လာရင်လည်းအမြင်နဲ့လာတယ်အဲ့လိုဆိုအမတို့ဟိုသတိမမေ့တော့ဘူးလေသိလားအခုကပလက်ထိုးထားတာကိုမေ့သွားပြီးတော့မီးလဲလာလဲလာဩဝါယာရှော့ကအဲ့လိုမျိုးဟိုဝါယာရှော့ဖြစ်သွားတာအဲ့လိုမျိုးမီးလာတဲ့အချိန်မှာအဲ့မီးအားလည်းမြင့်တဲ့အချိန်နဲ့ဆိုတော့လေဝါယာရှော့ဖြစ်ပြီးတော့အခန်းလောင်သွားပါတော့ဆိုရှင်ဘောရအမအာအဲ့အခန်းထဲရလေအမလေအမမှာအကျင့်တစ်ခုကအဲ့အတုံးမလို့တော့ရင်တော်မလေပုစီတေးလေးတွေဒီလားအဲ့လိုပန်းလေးတွေဆိုလို့ရှင်လေပန်းချောက်ကအစားအမတင်းထားတာအဲ့လိုအမအမျက်တနိုးတင်းတဲ့ဟိုပစ္စည်းလေးတွေပေါ့နော်အဲ့ဒါလေးတွေတော်တော်များပါသွားတယ်အာပြီးတော့အမတို့အတွက်အရေးကြီးတဲ့ KB ပေါ့နော်အာ KB ပါသွားတယ် KB ကတော့ဟိုအကုန်လုံးပစ္စည်းတွေဟိုပြန်စစ်တဲ့အချိန်မှာရေတွေတော့အကုန်နစ်နေပြီအော် KB လဲဟိုမာသာဘုတ်ထိသွားလားပြီးတော့ speaker ထိသွားလားပေါ့နော်အဲ့ဒါတွေစစ်မယ်ဆိုပြီးတော့မလိုက်တဲ့အချိန်မှာရေတွေရောဝေါကနေစွတ်တော့အဲ့ကလေးကတော့သွားပြီ KB လဲလုံးဝမရတော့ဘူးဆိုတော့ထိလိုက်တာပေါ့နော်အဲ့ဒါအမပချီကအမရဲ့ဟိုဒီအမဒီခက်ခက်မဟုတ်ဘူးဆိုပြီးတော့တည်စီတဲ့တခြင်းပေါ့နော်အဲ့တခြင်းလေးမိဘမြတ်တာတခြင်းလေးကိုဟိုအမတရအနေနဲ့ပချီကားလေးလက်ဆောင်ရထဲအဲ့ပချီကားလေးကအမပြန်ထုတ်လိုက်နိုင်တယ်ပြီးတော့ဟို KB ကကြတော့လေအချိန်မီဆွဲထုတ်တာပဲမရလိုက်ဘူးအဲ့ဒါအမတို့အစူအမပစ္စည်းလေးတင်ထားတဲ့ရုံဘူးလေးပေါ့နော်အဲ့ဒါလေးပြန်ရလိုက်ပါတယ်ဟုတ်ကဲ့ပါဒါအဲ့ဒီကဆိုတော်တော်ပြရခတ်သွားတယ်ဒီလိုလေးပေါ့ပြရခတ်တယ်ပြရခတ်တယ်ဆိုတော့အမအနည်းကဟိုလောင်တဲ့အချိန်က12နာရီကနေပြီးတော့10နာရီကြာပေါ့နော်အဲ့ဒီအချိန်ဖြစ်သွားတာအမတို့ကမနေ့9နာရီခွဲလောက်ကတည်းကအော်မင်္ဂလာဆောင်ရောက်နေအောင်အမင်္ဂလာဆောင်ရောက်နေတော့အမတငယ်ချင်းတွေလည်းစုံလာဆိုတော့လေအာစကားတွေပါညာပြောပေါ့နော်ပြောရင်အချိန်ကြာသွားတာကြာသွားပြီးတော့အဲ့ရနေပြီးတော့အမတို့အလုပ်ကိစ္စတစ်ခုနဲ့ရွှေပြည်သာသွားမယ်ဆိုပြီးတော့သွားနေတဲ့လမ်းမှာအဲ့ရနေဖုန်းဆက်တာဖုန်းဆက်ပြီးတော့အဖေရောက်နေလေတဲ့ဆိုတော့မင်္ဂလာဆောင်ကနေပြန်လာနေပြီလို့ဆိုတော့မမေကစိတ်အေးထားနော်တဲ့အမတို့ကောင်းမောင်းနေရောကောင်းမောင်းနေရောစိတ်အေးထားနော်တဲ့ဟောပြောကြရှိတယ်တဲ့အဲ့အဲ့ကလေးကအမကရှင်ကဒိတ်ကနေဖြစ်သွားတော့ဘာဖြစ်လို့လဲလို့မေးလဲမေးရောအခမ်းမီးလောင်လို့တဲ့ကုံမီးတဲ့အဲ့လိုအားရစရာပဲပြောတာကုံမီးတဲ့ဆိုအမအဲ့ချိန်မှာအမအရင်ဆုံးတတိယလိုက်တာပကြီးကားရဲ့အမပစ္စည်းယွန်းဘူးရဲ့ပေါ့နော်အဲယွန်းဘူးလေးရဲ့အဲ့ဒီဥစ္စာအဆင်ပြေလာဆိုအဲ့ချိန်မှာ KB ကိုလုံးဝမေ့နေတာဆိုတော့အမကကောင်းလေးရကြတော့ तू ကနေ तू ပစ္စည်းကို तू ပစ္စည်းဆိုတော့ तू အရင်ဆုံးတတိယရတာ तू က तू KB အမကြတော့အမတတိယရတာအမပစ္စည်းပကြီးကားနဲ့အပစ္စည်းတွေပေါ့နော်အဲ့ဆိုတော့အကေဘယ်နည်းပစ္စည်းဘိုင်အနည်းရလိုက်လဲလို့ပကြီးကားရလိုက်လားလို့ပြီးတော့ယွန်းဘူးရလိုက်လားဆိုအဲ့ဒါတွေအချိန်မီထုတ်လိုက်နိုင်တယ်တဲ့ဆို KB ရောလို့ဆို KB လောင်သွားရေးတယ်အဲ့လိုဖြစ်တာအဲ့ဖြစ်တော့အဲ့အချိန်မှာအမလိုချင်တဲ့ပစ္စည်းတွေအကုန်လုံးရန်ရလိုက်တာကို KB ကတော့မရလိုက်ဘူးပေါ့နော်အဲ့ရတဲ့ပစ္စည်းတွေအမလိုချင်တဲ့ပစ္စည်းတွေပြန်ရလိုက်တဲ့အချိန်မှာအမစိတ်လျှော့လိုက်တာလုံးဝစိတ်လျှော့လိုက်ပြီအခုချိန်မှာအသေးအတန်နဲ့ပေါ့လေမရဘူးမမြန်ရအောင်မောင်းဆိုပြီးတော့ပူလောင်နေလို့လည်းဘာမှမထူတော့ဘူးလေမထူတော့စိတ်ကိုအထက်နိုင်တော့လျှော့ချလိုက်ပြီးတော့ဘယ်လိုပဲဖြစ်ဖြစ်ငါတို့ပြန်ရောက်ရင်ပြာပဲမြင်မှာပဲအဲ့တော့အေးစစ်ပဲပြန်မယ်ဆိုပြီးတော့စိတ်အေးလက်အေးနဲ့ပဲအိမ်ပြန်ရောက်လာရောက်လာတဲ့အချိန်မှာအခန်းကအဲ့လိုဖြစ်သွားတာပေါ့နော်တိတ်လုံးလေးရေနေနေတာပေါ့အပစ္စည်းတွေကလည်းအဲ့လိုမဲတူးတယ်အဲ့ဒါတွေပဲတွေးလိုက်ရတာပေါ့အဲ့ဒါကကျတော့လေအမ
ပြဿနာအကြီးအငယ်မဆိုင်ဘူးတိလားတကယ်တော့ကိုဘေးမှာရှိတဲ့မိတ်ဆွေစက်မိတ်ဆွေတူအဲ့လိုမျိုးဘယ်သူကကိုအတွက်ကောင်းတဲ့မိတ်ဆွေလဲဘယ်သူကကိုအတွက်ဟိုကိုမပေါင်းတဲ့မပေါင်းအပ်တဲ့မိတ်ဆွေလဲဆိုတာကိုအမတို့တည်တည်ရှာလေးမြင်လိုက်ရတယ်ဗောနော်အဲအမလုံးဝမထင်ထားတဲ့လူတွေအကုန်လုံးကလေဒီအမဖြစ်တဲ့ပြဿနာမသိသေးဘူးအမ KB ကိုမြင်လိုက်တာ KB မြင်လိုက်တဲ့အချိန်မှာပဲလုံးဝအမဘဝမှာမထင်ထားတဲ့လူတွေအကုန်လုံးမိုးလင်းတာနဲ့ချက်ချင်းဖုံးဆက်တာအဲ့ဒီတရင်ကြတာနဲ့ချက်ချင်းဖုံးဆက်တာအဖုံးဆက်ပြီးတော့လေအချိန်နေဘလို့ရှိလဲဘလို့ဖြစ်လဲနင့်အစင်ပြေးရလားဘာပဲလို့ငါတို့ကူညီမယ်ဆိုတဲ့ဥစ္စာမျိုးတွေပေါ့နော်အမတို့လုံးဝအမမလုံးဝမထင်ထားတဲ့လူတွေကြီးပဲအမအတွက်အရင်နီးဆုံးအမအတွက်အဲ့လိုမျိုးဟိုတကယ်အကောင်းဆုံးပေါ့နော်အကောင်းဆုံးလို့သတ်မှတ်ထားတဲ့လူတွေစီကဒီနေ့ဒီချိန်ဒီစာတစ်ချောင်းရောက်မလာအောင်ပါစီဦးဒီလားဖုန်းလည်းမခေါ်ဘူးအဲ့လိုမျိုးစာတစ်ချောင်းရောက်မလာဘူးဆိုတော့အဲတချို့အရာတွေကလေအမတို့အပေါ်အကောင်းအရန်ကောင်းတယ်အရန်ကိုအဲ့လိုမျိုးအခုဘဝအတွက်အရေးကြီးတယ်လို့ထင်ထားတဲ့ဟာတွေကမှားနေတတ်တယ်ပေါ့နော်အဲဆိုတော့လူတိုင်းအပေါ်မှာလေလူတိုင်းအပေါ်မှာကိုယ့်ဘက်ကကောင်းမွေးဖို့ပဲလို့ရတယ်။သူကကိုမထင်ထားတဲ့လူတွေကကိုယ့်အပေါ်မှာမေတ္တာရှိနေတာမျိုးကိုယ့်အပေါ်မှာရှိနေတဲ့တန်ရုံးစင်အဲ့လိုမျိုးရှိနေတာမျိုးတွေပေါ့ဖြစ်တတ်တယ်။အဲ့တော့ဟိုဘယ်သူကကောင်းတယ်ဆိုရဲဆိုတာကိုအမတို့ကအမြင်နဲ့ခွဲခြားလို့မရဘူး။ဆက်ဆံရေးနဲ့ခွဲခြားလို့မရအောင်တကယ်ကိုအရေးကြုံတဲ့အခါမှာကိုဘေးမှာဘယ်သူရှိနေလဲအရေးကြုံတဲ့အခါမှာကိုအတွက်ဘယ်သူကအသင့်ရှိနေလဲဘာပဲကူညီရကူညီရပေါ့နော်အဲ့လိုမျိုးဟိုလှုပ်ပေးမယ်ဆိုတဲ့လူမျိုးတွေပေါ့နော်အဲ့ဒါကအမအတွက်လှုပ်ပေးခြင်းမလှုပ်ပေးခြင်းနဲ့မဆိုင်ဘူးနော်ဒီလားတကယ်ဖြစ်တဲ့အချိန်မှာဟိုဘယ်သူကဆက်သွယ်လာလဲအမအတွက်အဲ့လိုမျိုးသူတို့ဟိုဆက်သွယ်ခြင်းမဆက်သွယ်ခြင်းကလည်းဟိုအရေးတော့မပါဘူးဥမာစကားလေးပြောလိုက်ရုံနဲ့ကွာကိုပြဿနာဖြစ်နေတဲ့အချိန်မှာငါတို့ရှိရဲ့နော်ဘာပဲလို့လူပြောနော်ငွေလိုလားအဲ့လိုလူလိုလားအဲအဲ့လိုလေးပြောတဲ့စကားတခွန်းနဲ့တင်ကိုအမတို့တို့ပြေဆုံးတယ်လေတိလားကိုကလည်းသူတို့စီကဟိုသူတို့စီကရမဟိုငါတို့ငါ့ကိုတော့တခြားလူကကူညီမဆိုတာမျိုးမဟုတ်ဘူးစကားတခွန်းနဲ့တင်ကိုကိုအတွက်ဘယ်သူကရှိနေလဲဆိုတော့ကိုသိတာတယ်တိလားအဲ့စကားတခွန်းတော့ပြောဖို့မရဘူးစားတကြောင်းတော့ပို့ဖို့မရတာကြတော့အာဘာအတွက်ကိုကအဆက်ဆံလုပ်နေရုံမလဲနော်အဲ့လိုကအဲ့လိုခွဲခွဲကြရတယ်မြင်နေမိတာပေါ့အဲဒါအသက်ရွယ်အပိုင်းခြားတစ်ခုမှာအမကိုဟိုဥမာလူတွေအကြောင်းပြောဘဝအကြောင်းဟိုကံကြမ္မာတွေပေါ့သိရမလားကိုယ်စီမပါလာတဲ့ဝကြွေးတွေပေါ့အဲ့ဒီဥစ္စာတွေအမတေးချာရှင်းရှင်းလင်းလင်းမြင်ရတယ်သိရတယ်အဲ့တော့အမတို့ပိုရင်ကျက်ရတာပေါ့နော်ဥမာဟိုသင်္ကန်းစာပေါ့ဟာသင်္ကန်းစာတွေတစ်ခုပြီးတစ်ခုရလာတာနဲ့အမြအမလောကကြီးမှာဘလို့ရှင်သင်ရမယ်ဆိုတဲ့ဥစ္စာတွေကိုလည်းပိုပြီးကောင်းကောင်းမမြင်လာတာပေါ့နော်အဲ့တော့နှစ်သစ်မှာပြောရချင်အမရဲ့နောက်ထပ်ဝင်မဲ့အသက်ပေါ့နော်အဲအဲ့ဒီအချိန်မှာအမအကောင်းဆုံးရှင်သင်ဖို့အတွက်ဟိုအနည်းလမ်းတွေရလာတယ်ပြီးတော့လူတွေကြောင့်အမပို့တည်လာတယ်အမ်အဲဆိုကိုကကောင်းတာလုပ်လို့ရှင်ကောင်းတာဖြစ်မယ်ပေါ့နော်အဲ့အဲ့လိုဥစ္စာတွေအများကြီးအမသင်္ကန်းစာရလိုက်ပါတယ်အစီဝါရဲ့အမကဟောဒီအမကောင်လေးရကျတော့သူကမုံရွာကိုမုံရွာဆိုတော့မုံရွာမှာသူတို့မိဘတွေကအဲတောင်သူပေါ့နော်တောင်သူចောင်းဆရာဆရာမတောင်သူတွေပေါ့တောင်ဆိုတော့ပဲကိုကိုယ်တိုင်စိုက်တယ်ပြောလို့ရှိရင်ကိုယ်တိုင်ကြိတ်တယ်ကြိတ်ပြီးတော့ပဲစီစစ်စစ်ပေါ့ပဲစီအဲ့လိုမျိုးတစီပဲတစီစင်းစင်းရထွက်တဲ့စီစစ်စစ်ကိုအမတို့ဘာရောတော့မှမပါဘူးဘာအနံ့အသက်အဲ့လိုမျိုးထဲတာမျိုးမဟုတ်ဘဲနဲ့တကယ်တဘာဝအတိုင်းပဲပေါ့နော်တဘာဝအကောင်းဆုံးပဲဒီကိုကျမ်းမာရဲ့အတွက်ဆိုတော့အဲ့ဒီဥစ္စာလေးကိုအမလှုပ်ဖို့အတွက်ဟိုလုံနေပြီပေါ့နော်အဲ့ဒါလေးတွေအမပရိသတ်နဲ့စာပြီးမိတ်ဆက်ပြီးတော့ဟိုစာပြီးရောင်းချနေပြီပေါ့နော်အဲ့ဒီအချိန်မျိုးမှာအမအခုလိုဖြစ်သွားတာဆိုတော့အမအတိပေးရတဲ့ရည်ရွယ်ချက်ပေါ့နော်အဲ့ဒီဟိုမီးလောင်နေအမတို့ KB မီးလောင်သွားတယ်ဆိုတဲ့ဥစ္စာကိုအတိပေးရတဲ့ရည်ရွယ်ချက်ကလည်းအဲ့ဒါပဲအမတို့စီးပွားရေးတစ်ခုကိုစာပြီးတော့လုပ်တဲ့အချိန်မှာအခုလိုဖြစ်သွားတော့လေ live တွေဘာတွေမလွတ်နိုင်တော့တဲ့အခါကျလို့ရှိရင်သူတို့တွေက live လွတ်နေပရိသတ်ရှာတယ်ပြီးတော့စီးပွားရေးလုပ်ပြီးတော့စီးပွားရေးဘက်ကိုလှည့်သွားတယ်ဒီပရိသတ်ကိုလေးစားမှုမရှိတော့ဘူးဟိုသူတို့လိုချင်တာရသွားတော့ဒီဘက်ကတချင်းနေဆက်မဆိုးတော့ဘူးပေါ့အဲ့လိုမျိုးသူတို့တွေထင်မှာဆိုလို့အမကဒီအကြောင်းကြောင့် live တွေမလွှင့်ဖြစ်တာပါ live မလွှင့်ဖြစ်တဲ့အခါကျလို့ရှင်လည်းမမေ့ဖို့နဲ့အမြန်ဆုံးပြန်လွှင့်ပေးဖို့အတွက်စူးစမ်းမယ်ပေါ့နော်အဲ့လိုမျိုးအမအတိပေးလိုက်တာအတိပေးအမအတိပေးလိုက်တာကသူတို့ဟိုမျောနေမှာဆိုလို့ပေါ့နော်မျောနေမှာဆိုလို့အမအတိပေးလိုက်တာသူတို့တို့စိတ်ပူစရာဖြစ်သွားတာတော့ကရောက်စရာတွေဖြစ်သွားတာပေါ့နော်ဟိုတကယ်တော့အမဘက်ကဘာမျော်လင့်ချက်မှမပါဘဲနဲ့လေအဲ့လိုမျိုးပေးလုပ်လိုက်တာကသူတို့အတွက်ဟိုအလှူမဲ့ပေးမယ်ဆိုတဲ့ဥစ္စာမျိုးဖြစ်သွားတာကလေအမစိတ်ထဲမှာလည်းဟိုတခြားလူတွေအမြင်မှာဥမာကိုယ့်အပေါ်အကောင်းမြင်တယ်လို့ရှိရင်မကောင်းမြင်တယ်လို့ရှိရလေအဲ့တော့မကောင်းမြင်တဲ့လူတွေအတွက်ကကြတော့အော် तू ကပရိသတ်ကိုတမျိုးချူတယ်လို့အဲ့လိုမျိုးသိရမလားဟိုစိတ်မကောင်းဖြစ်အောင်လုပ်ပြတယ်လို့အဲ့လိုမျိုးတွေအမမြင်မှာစိုးရဲပေါ့နော်အဲ့ဒါကြောင့်သူတို့စီကအမ
Bama Malujan Wu, Midari Yarane, Jinette, Rajan Sapu Birabe Jesuitene, Rokibina Malamadon Javanero, Alamo Kibian, if you're really women's rooms of the Malo Javanerabono, Ama Alamu through Dongman Tarabo. The Sujarole, Jelauti, Bridaga, Mita Tabi Nirago, or Kibina Mabila and Babi Mamulule, Mabilo, Sisura, Yale City, eh? I luded Draga, Ama Biojanaga, or Kolong Yang, Mui, the Tonga Asa, Deya Asa. Amata Mutabare, and a young three and yada will let a mutabare, a ma chowne, a mati out here at one, oh, a yaw mechanic, go a wing wheel, a yaw mechanic, you and wheel and weeble a twat Mackenzie Janaba, a young amatara val. A mapa came out with a gongja yamiare, umat the chin, ate the chin to vote her negoli, oh, the chin, jango my yellow chin, the quiz allow yalla ongo, a ma, a gongja came to a yakabono, you are piacina gajaroli. Began a gap, began a gas or Amaru Juya, one of you and Amaru Majin, Jimu, Damutayare, Juya, a gap, a little more popiace, and have your lushing. Oh, Kaitua, put a drop on a kita, put a drop, sugar, a la lady, a map, piacin, a book. Amar Baganja, you know, school, with Dale Pit, eh, your lushing. Oh, the cuckoo's origin, sound new baby, a new baby, the motor baby, oh, shadim you eat, twasin, and neam, you won't know. I don't any alu, a map, oh, Damutalo. I the chinly go, did this yai piare, a kali to lama yai piare, a rababe. The chaga or a mum did the chin, a walk where our mean jing, a mum yolinja machibu. A maboa to a mago by the chin in a matinese side chin, eh, biolution, a ma looked at me at the kujinzi dima, a ma did this yat the chanet, damuta, bido, pipi, wap, no, diagano, so diagano, a pi, beba ma alamo, lua chamashi, a ma. Oh, Tamutabi loaded Suraligule, oh, Matai Tajan Epono, and Aliba. I became a vegetated chin little bojan, Raga, Madame Chetirabon, Madame Chetirab, you are a maru whom DSIarigo, DSIaribono, Maru Chated DSIarigo, Pabio, oh, a DSIarigated the chinic, Mara Dru Shimabono, oh, Piamiro, Tamutabi Subiara, Mu, a violation di Tigaro DSIarigo, Portobirabono, Portobisa, a maru Portoma. Through a Namajima Lubiojan, I'm a hope, Kuna by ma, or Kava, Kava so video bono, Alamuti, Siadiku, Pisela got Harvard, Sujan, I saw Nijara, Rishida bono, Alamuri go, Mapisajan, Amaga, Tisiadiku, Pian video, Alamu, oh, she ran TMB, or assistant post and Mulibono, Ariosali, a Malopushiba. Yamatans, Amali, Ama looked at me at the Shenanga Julia, Porno Julia, Yamatans, and the Anibrama to pay with a low maramo hobu, Ari Abomama, Piamu, Craig, Lota Muri, Abomma, Tassan, Pong, Ponsata Muri Bono, Alamuri Vashibo, and Yare. Oh, the Cha, Kidare, or Mat, she's on Pilwan like Damu, Santa Damu, or Mashima Hobu. Kumiro, Pietore, Pietana, never the Viro, a TP like Daga, Lumusapuzia, Pietora solution, you damn Mare, Sabu. Like Dama Hope in it, or Miro Gumioni Masulu, no, Mioni Masulu at the Beijing Tatapia Pare, a Tigaga Lubama Mapiade at Ramiro Genesia Bono, and a Pieting Yata Cuba, Luma thing with Mashapia at Ramiro, a Chamu Yipia Miro Josalu Yabare, and a young social moody sheep in Mele, or Miazo Miro or Pian Shabido, Pretasi, or Miano Pian Yala Mamolo, a same of Bubana Mioni Pal, Pierce Marisha. Jesuwa. Thank you.